အားလုံးပဲမင်္ဂလာပါခင်ဗျာညီမ TV ယူကျူ channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်အခုတင်ဆက်ပေးသွားမယ်နုပညာတည်လေးကတော့ជីជីတန်ချမ်းသာနေတဲ့တထေးမတယောက်ဖြစ်ပေမဲ့အင်းကြီးတဲ့အလုံးကိုကိုယ်တိုင်ကြမ်းတိုက်နေတဲ့စမိုင်းရဲ့တည်နေအပါဝင်တခြားနုပညာရှင်တည်နေကိုစူးစီးတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီတဲ့တင်လေးအပါဝင်တခြားအမှုပညာရှင်တဲ့တင်ကိုစူးစီးတင်ဆက်ပေးတာဖြစ်လို့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုအားပေးသွားကြပါအောင်ပရိသတ်ကြီးတို့ရေကြည်ကြည်တက်ချမ်းသာနေတဲ့တထေးမတယောက်ဖြစ်ပေမဲ့အင်းကြီးတဲ့အလုံးကိုကိုယ်တိုင်ကြမ်းတိုက်နေတဲ့စမိုင်းရဲ့ဗီဒီယိုဖိုင်အကြောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်စမိုင်းဆိုတာနဲ့အမေရိကမှာချမ်းသာကြွယ်ဝမှုတွေများစွာပိုင်ဆိုင်ထားသူတယောက်ပဲဖြစ်ပါတယ်နန်တော်လိုခန်းထားတဲ့အိမ်တွေအမိုက်စာကားတွေအကောင်းဆုံးအသုံးဆောင်ပစ္စည်းတွေများစွာပိုင်ဆိုင်ထားတာပေါ့ခင်ဗျာသူတို့မိသားစုချမ်းသာကြွယ်ဝမှုတွေကိုကြည့်ပြီးလဲအားကျနေရတာပဲဖြစ်ပါတယ်သူတို့ဟာငယ်စဉ်ဘဝကရုံးရကံအကြောင်းကိုအမြဲတမ်းပြောပြလေးရှိပါတယ်သူမနဲ့သူခင်မုန်းတို့ရဲ့ငယ်စဉ်ကတည်းကတူတူကြိုးစားမှုတွေကြောင့်ယခုလိုအောင်မြင်နေတဲ့သူတွေဖြစ်လာပါတယ်ယနေ့အချိန်မှာတော့သူတို့ရှာသမျှတွေကိုစိန်ခံရင်နေနိုင်နေပြီပဲဖြစ်ပါတယ်ကိုယ်ဆိုရင်တော့အရန်ချမ်းသာပြီမဲ့သူမလုံနေရတဲ့အဖြစ်ကိုတင်ထားတာပေါ့ခင်ဗျာနန်းတော်သမီးကျဲဝန်းတဲ့အိမ်ကြီးမှာကိုယ်တိုင်တန့်ရှင်ရင်ဝင်လုံနေတာပေါ့ခင်ဗျာဖြစ်ပုံကဘယ်လိုတောင်လဲဆိုတာကတော့ဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါဦးခင်ဗျာပရိသတ်ကြီးကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့အမှုပညာတည်လေးကတော့မိမတော်ဆိုရင်အမြဲတမ်းပြုံးရှင်အောင်ဖန်တီးပစ်တတ်တဲ့ခင်မွန်းဖြစ်သူရွှေထူးရဲ့ချက်စရာအမှုရာလေးကိုပြသလာတဲ့ရှင်မုံရတီးရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။မင်းသမီးချော်လေးရှင်မုံရတီးကတော့သူမရဲ့အအောင်မြင်ဆုံးအချိန်မှချင်းအိမ်အောင်ငယ်ဘဝကိုခံယူခဲ့တာပဲဖြစ်ပါတယ်။ရှင်မုံရတီးနဲ့ရွှေထူးတို့ဇနီးမောင်နှံဟာလက်ထပ်ထားတာအချိန်တော်ကြာခဲ့ပြီဆိုပေမဲ့ရင်သွေးမယူသေးပဲနှစ်ယောက်တည်းတားရတဲ့အချိန်တွေကိုဖန်တီးနေတာပဲဖြစ်ပါတယ်။ဒါအပြင်ရွှေထူးနဲ့ရွှေမွန်ရည်တို့ဇနီးမောင်နှံဟာလူပညာလုပ်တဲ့ကိုယ်စီမှလည်းအောင်မြင်မှုတွေစကုရရှိပိုင်ဆိုင်ထားကြသူတွေပဲဖြစ်ပါတယ်။ဒီကနေ့မှာတော့ရွှေမွန်ရည်ကသူ့မတော်ဇနီးမောင်နှံရဲ့ဗီဒီယိုလေးတစ်ခုကိုပရိသတ်တွေစီချပြလာခဲ့တာပဲဖြစ်ပါတယ်။ရွှေမွန်ရည်ကမော်နေမွန်အွန်းဆိုပြီးမိမအတွက်ဆိုရင်အမြဲတမ်းပြုံးရွှင်အောင်ဖန်တီးပေးတတ်တဲ့ခင်မုန်းဖြစ်သူရွှေထူးရဲ့ချစ်စရာမူရာလေးကိုပြတ်တက်လာခဲ့တာကိုတွေ့ရပါတယ်ရွှေထူးနဲ့ရွှေမွန်ရည်ဇနီးမောင်နှံကတော့အိမ်အောင်တက်တန်၄နှစ်ကျော်တဲ့တိုင်အောင်ကလေးမရှိသေးတာမူနှစ်ယောက်တည်းပြောစရာအချင်းတွေကုံဆုံးနေတာပဲဖြစ်ပါတယ်ပရိသတ်ကြီးလည်းရွှေမွန်ရည်နဲ့ရွှေထူးတို့ရဲ့ပုံရိပ်လေးကိုကြည့်ပြီးသဘောကျနေမယ်လို့ထင်ပါတယ်ခင်ဗျာပရိသတ်ကြီးကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့အမှုပညာတည်လေးကတော့ဆေဂျောတလီလာထင်ရလာအောင်ကိုလူပြိုပြီးလက်ပတ်နေစေဖြစ်တဲ့မင်းသမီးချော်လေးဝမ်မုံရွှေရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပရိသတ်ကြီးမင်းသမီးချော်လေးဝမ်မုံရွှေကြီးကတော့လူပညာပါရမီအပြည့်ရှိပြီးအောင်မြင်နေတဲ့ထိတ်တန့်မင်းသမီးတလက်လေးဖြစ်ပါတယ်လက်ရှိမှာတော့တရုတ်ဆောင်ဝမုံရွှေကြီးကအမှုပညာအလုပ်တွေကိုပြန်လုပ်နေပြီးကြောင်ညာတွေနဲ့ပွဲခန်းတာတွေတက်ရောက်နေတာလည်းဖြစ်ပါတယ်ဒီနေ့မှာတော့တရုတ်ဆောင်ဝမုံရွှေကြီးကဆယ်ကျော်သက်လေးလာထင်ရလောင်ကိုလူပြိုနေစေဖြစ်တဲ့ပုံလေးတွေချပြလာတာပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးတရုတ်ဆောင်ဝမုံရွှေတယောက်ဘလို့တော့ချစ်ဖို့ကောင်းပြီလာနေလဲဆိုတာကတော့ဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါဦးခင်ဗျာပရိသတ်ကြီးကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့အမှုပညာတည်လေးကတော့တက်ဆင်အကယ်ဒမီဒါရိုက်တာခမောင်ဦးရဲ့ဝန်ထမ်းစာဇာပနာမြင့်ခွင့်ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒါရိုက်တာခမောင်ဦးကတော့အမိုက်စာရုပ်ရှင်ရိုက်ကွက်တွေနဲ့အတူအကောင်းဆုံးသောရုပ်ရှင်စကားများကိုထုတ်ပြန်တင်ဆက်ပြသနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့အားပေးမှုကိုအခိုင်အမာရရှိထားတာပေါ့ခင်ဗျာအခုတခါမှဆိုရင်တက်ဆင်အကယ်ဒမီဒါရိုက်တာခမောင်ရဲ့ဝမ်းနည်းစရာဇာပနာမြင်ခွင့်ကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။အမေချေယာပင်လန်ထက်ကနေဝင်းဤစတဲ့လူပညာလက်ရမြောက်ရုပ်ရှင်ကားကြီးများနဲ့အောင်မြင်ခဲ့တဲ့တက်ဆင်အကယ်ဒမီဒါရိုက်တာခမောင်ဦးမောင်မဲရဲ့ဇာပနာအခမ်းအနားမြင်ခွင့်ပုံရိပ်များကို
ပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။ပရိသတ်ကြီးကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့အမှုပညာသတင်းလေးကတော့နိုင်ငံခြားမင်းသမီးလားလို့လူထင်မှားလားအောင်မိမိုက်နေတဲ့အဆိုတော်ချယ်ရီတင်းရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ပရိသတ်ကြီးအဆိုတော်ချယ်ရီတင်းကတော့ချုံမြင်လာတဲ့အတန်ပါဝင်နေတဲ့ပရိသတ်များကိုဆွဲဆောင်ထားပြီးတည်သခြင်းကောင်းများစွာကိုအကောင်းဆုံးဖျော်ဖြေနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်များရဲ့အပေးမှုကိုတခနဲ့ခိုင်မာအပြည့်အဝရရှိထားတဲ့အဆိုတော်ကောင်းတစ်ယောက်ပဲဖြစ်ပါတယ်။ခုတစ်ခါမှဆိုရင်အဆိုတော်ချယ်ရီတင်းကနိုင်ငံခြားမင်းသမီးလားလို့လူထင်မှားလားအောင်မိမိုင်နေတဲ့သူမရဲ့တပုံတွေကိုအခုလိုချပြလာခဲ့ကြပါပဲဖြစ်ပါတယ်ခင်ဗျာ။အဆိုတော်ချယ်ရီတင်ကငါမမင်းကိုလွတ်နေရတာလေးကိုပြောနေပြီးဆိုပြီးသူမရဲ့လူမှုကွန်ရက်ဆာမင်းနာထမရေးသားဖော်ပြထားတာပဲဖြစ်ပါတယ်ခင်ဗျာ။ပရိသတ်ကြီးများအတွက်အဆိုတော်ချယ်ရီတင်ရဲ့ချစ်စရာပုံရိပ်လေးတွေကိုတင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။ဗီဒီယိုလေးကိုအားပေးသွားကြပါဦးခင်ဗျာ။